ဘဝတော်တွေဦးတော်လေးကအခုအများကြီးကိုထိရောက်နေတယ်အများကြီးကိုအောင်မြင်နေတယ်ဘဝကုဒကအရှိမပြောပြခဲ့သလိုပဲဒါအရင်ကအလုံးရင်းနဲ့စစ်ကြောင်းအထိုးခံရတဲ့နေရာရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်ချင်းပြည်ကရင်အညာအခုမင်းအွန်လိုင်းကမြန်မာတပြည်လုံးမှာရှိသမျှစစ်ခွေးတွေကိုအဲ့ဒီ၅နေရာကိုပို့ထားရတယ်အဲ့ဒီငါးနေရာကိုပို့ထားရတယ်။ကြံတဲ့နေရာတွေမှာစစ်ခွေးတွေမရှိတော့ဒါပေမဲ့ကချင်ပြည်နယ်မှာရှိမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိမယ်။ရခိုင်ပြည်နယ်မှာရှိမယ်။အဲ့ဒီရှစ်နေရာကလွဲကြံတဲ့နေရာတွေမှာစစ်ခွေးမရှိတော့ဘာလို့ပြောချင်တာကအဲ့ဒီရှစ်နေရာကိုဒါတိမ့်ပိုက်နိုင်ပြီဆိုရင်မြို့သိမ်းတိုက်ပွဲလည်းမလိုတော့ဘူး။နိုင်ငံသိမ်းတိုက်ပွဲလည်းမလိုတော့ဘူး။ဘာမှမလိုတော့ဘူး။အဘယ်လိုလဲဆိုတော့မင်းအွန်လိုင်းစစ်တပ်ကရှိရှိသမျှစစ်ခွေးတွေအကုန်လုံးကိုအဲ့ဒီရှစ်နေရာကိုအကုန်ပို့ထားရတယ်ရှိတော့အဲ့ဒီရှစ်နေရာပြောင်းရင်အကုန်ပြောင်းပြီနေပြည်တော်ကစိုင်းဘုံပဲကြံတော့ပါဘာမှမကြံတော့ဘဝတို့ကြိုက်တဲ့ပြည်သူကိုမေးကြည့်ပါရန်ကုန်တိုင်းမှာစစ်ခွေးတွေရှိသေးသလားလို့မရှိတော့ပါဘူးအေယာဝီတိုင်းမှာစစ်ကွေးတွေရှိတယ်လားမရှိတော့ပါဘူးဖော်ဖော်ပြောတယ်မရှိတော့ဘူးဆိုတာစစ်တိုင်နိုင်တဲ့စစ်သားစစ်စစ်တွေကိုပြောတာအသွင်ယူထားတဲ့စစ်သားတွေရှိချင်ရှိမယ်စာကြောင်းရုပ်စစ်သားတွေရှိချင်ရှိမယ်ပေါ်တာဆွဲထားတဲ့စစ်သားတွေရှိချင်ရှိမယ်ဟန်ဆောင်ပန်ဆောင်စစ်အင်ဂျီဝေထားတဲ့စစ်သားတွေရှိချင်ရှိမယ်အဲ့ဒါတွေကလုံခြုံရေးတက်တက်ကင်းလှည့်ဖို့တက်တက်ပဲသူတို့ရှိတာဒါကြောင့်အေယာဝတီတိုင်းတို့ရန်ကုန်တိုင်းတို့ပဲခူးတိုင်းတို့ပါစစ်ခွေးတွေမရှိတော့ပါဟန်ဆောင်ပြီးတော့အသွင်ယူထားတဲ့စစ်ခွေးတွေပဲရှိတော့တယ်တကယ်တနက်ကင်ပြီးတော့စစ်တိုင်းနိုင်တဲ့စွားရည်မြစ်စစ်ခွေးတွေမရှိတော့ဘယ်ရောက်ကုန်လဲဆိုရင်ဖဝုတ်ကွတ်ကပြောခဲ့တဲ့အလုံးရင်းနဲ့စစ်ကြောင်းထိုးနေရတဲ့အဓိက၅နေရာကိုသူတို့ပို့ထားရတယ်အဲ့ဒီနေရာတွေကသာဖဝုတ်တို့သိမ်းနိုင်မယ်နိုင်အောင်တိုက်နိုင်မယ်ဆိုရင်ကြံတဲ့နေရာတွေကသိမ်းစရာမလိုတော့ဘူးကုန်ပြီလေကုန်ပြီဒါကြောင့်အခုအင်အားလုံးရင်းနဲ့စစ်ကြောင်းထိုးခံရတဲ့9နေရာရှိတယ်အခုကချင်ပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကအင်အားအလုံးရင်းနဲ့စစ်ကြောင်းမထိုးခံရဘူးစစ်အေးကာလဖြစ်နေကချင်ပြည်နယ်ဆိုလဲစေးကာလဖြစ်နေတယ်ရှမ်းပြည်နယ်မြောက်ပိုင်းဆိုလဲစေးကာလဖြစ်နေတယ်ရခိုင်ပြည်နယ်ဆိုလဲစေးကာလအဲ့တော့ဖဖို့တို့ကဘာလို့ရမလဲဆိုတော့နည်းနည်းစစ်ပွဲပေါ်ဆောင်ပေးရမယ်ဘာဖြစ်လို့လဲဆိုတော့မဲအွန်လိုင်းစစ်တပ်ကစစ်ခွေးတွေကအများကြီးမရှိတော့တဲ့အခါမှာတနိုင်ငံလုံးကစစ်ပွဲပေါ်ဆောင်ပေးသူတို့ဟိုပြေးဒီပြေးနဲ့အဆင်မပြေတော့အခုပဲကြည်လေပြည်သူကိုနှိမ့်စင်နေတိုင်းလေရင်နေနဲ့သူတို့ပြစ်နေရသူတို့လေရင်နေစုပ်လို့ဆိုပြီးအခုဝယ်ခိုင်းထားတဲ့နိုင်ငံကအခုလာပြင်ပေးနေရတယ်ဘဝတို့ကလေးဘွားတော်ကပြင်များကြီးတစ်ချက်နဲ့လေဟိုဘက်ထိပ်မှာလူတစ်ယောက်ဒီဘက်ထိပ်မှာလူတစ်ယောက်ဒန်းစီးတယ်လို့ပေါ့ဟိုဘက်ထိပ်ကလူကအပေါ်ရောက်သွားရင်ဒီဘက်ထိပ်ကလူကအောက်ရောက်သွားတယ်ဟိုဘက်ထိပ်ကလူကအပေါ်ရောက်သွားရင်ဒီဘက်ထိပ်ကလူကအောက်ရောက်သွားတယ်ပြင်များကြီးရဲ့ဟိုဘက်ထိပ်ဒီဘက်ထိပ်မှာအပေါ်ရောက်လိုက်အောက်ရောက်လိုက်တဲ့ဒန်းစီးတယ်လို့ပဲအခုလည်းပဲဘဘိုးတို့ကစစ်အရန်ဖြစ်နေတဲ့9နေရာရှိတယ်ကြံတဲ့စစ်သိမ့်မဖြစ်တဲ့6နေရာကြံတာပေါ့အေယာဝီတားရယ်ပဲခူးတားရယ်ရန်ကုန်တားရယ်အဲ့ဒီစစ်သိမ့်မဖြစ်တဲ့3နေရာရယ်နောက်ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရယ်ရခိုင်ပြည်ရယ်အဲ့ဒီ6နေရာကိုလည်းပဲစစ်ပွဲတွေခက်စိတ်စိတ်ဖော်ဆောင်ပေးမယ်ဆိုရင်ကြံတဲ့နေရာတွေတတ်တာတလို့မဲအောင်လိုက်လို့လည်းဟိုပြေးဒီပြေးပြေးရမှာအမှန်ပဲအဲ့လိုဗျိုင်းသူပေါ်ဆောင်နိုင်ဖို့အဲ့လိုတញင်းတညို့ထဲလုံနိုင်ဖို့ဆိုတာကဘုဖို့တို့ခတ္တခတ္တပြောနေတယ်တပ်ပေါင်းစုလိုတယ်ဆိုတာအဲ့ဒါကိုပြောတာတပ်ပေါင်းစုလိုတယ်ဆိုတာအဲ့ဒါကိုပြောတာဆိုကြပါစို့မြန်မာတိုင်းကလုံးမှာရှိတဲ့
阿古牛肉来有八位的，香槟的苗爸爸是的，马阿妹的，苗妈那个大伯爸爸是的，根源啥是的，马阿妹的，苗妈毕业西外嘛是的，马阿妹的，苗妈毕业老板嘛是的，马阿妹的个，得当那骗你呀嘛？他叫婆婆说话，答应他的你就把答应他的那不帮嘛是吧？不要你了，阿姐不用你了个。阿拉里古皮子进哪里？阿拉里古皮子进。但但呢，没穿哪样咯？特别爱呢，没用哪样咯？把皮来说咯。阿古，俺呢也嘛说，是不哩？皮皮他那皮里的，是脚里头看的。但穿的呀，你干嘛皮不说咯？哎，俺呢也别看的呀，咋不？没啊，我来阿家干那边多啊。但你阿那边皮大，我都家干哩。但你阿人外偏都把事故大部分是因阿死的，哦，另一呢，大笔路下的，哎啦，都哈都也比下来稳了啥呗？我明白那个人嘛，但你阿人外偏没，那你阿人外偏没水，没用来个啥债呗？哎啦，都也比下呗，都另一呢，大笔路也没事故大路也没，大概路。哪里呀？干你比较，什里呀？偏没，哦，啥的里呀？偏没，但那个路偏没，所以都没得难咯。哎，就是都路还没难咯。哎，路偏坡说那个，但那个路嘛是的，人家讲的高楼个，这是美女呀嘛。那边有的车地来着呢，但那呢穿的嘛，嘿，路来着，嘿，到我那路的路来着嘿。嘿，苗班个路里老来着嘿，啊，来班个路里老来着嘿，苗班个路里老来着嘿，西班个路里老来着嘿，说不着。这个，比如啊，家家比如啊，苗苗呢，哎路个啥奈木对，好多几米尼亚嘛哩，西路尼亚嘛，尼牛尼亚嘛。但那点么工业部基站呢？么工业部说了着嘛？但但呢，你的汽车用不出来，这些米尼亚嘛，哎喽，当晚个个啥来，苗晚个个啥来，没有那个货币的币币尼亚嘞，万一白白都被骗了，大家，但但呢，你的汽车用不这些米尼亚，他一般的嘛，六二的不咯，一般的嘛，六二的，心里比他所谓的高哪不？大家婆婆都比做这个，没不办呢，没不办呢。阿姑明白那个，阿那阿边，你阿姐阿姑姑没有来那个，阿老爷呢，你交个哟，没必要哟，是交托你的。都不老为是交托着阿姑，婆婆都比的阿的，没家收多少包。但是他那个感觉没家收多少包，比做个着他看下嘛。啊，被婆婆哥这个先把表给的了呗。比如说啦，都说也你那嘛是的，都说老的面看下嘛呗，都说那天嘛等他是的，都说病的都一样嘛呗，都说胖的看下嘛呗，都说没瘦的看下嘛呗。啊，咱呢不得比牛多嘞，难相处啦，婆婆都快乐没有，但怕乐没有不？大家阿姑，要嘛那个那边你要进阿姑吧，吃早呢呢，一没听。阿边人带开你阿的，大家各前路下庙路一开路个嘞，是不会破烧会白水最高呢。不过在一个在阿亚布里带个嘞，是不会的，是教你破烧会白水，因为这么高呢。那时候没带着着嘛，都是老手啊，没带着着吧，都是老手啊。前朝哪样高哪边，是庙哪样，是出哪样高哪边。大家问我比做这个标准那个，现在嘛要你比批的多少？每个员工服务都加码呗，加码呗。那这个个，阿姑明白那个，你阿姐阿姑姑都话老爷呢是讲抽你的，好，谢谢罗家的婆婆表表给我嘞。没有嘞，等你等你公家是呀，等你个美利坚州啦，单单老嘛嘛都呀，都赚什么标？怕不是咯？你也不比自己都威亚嘞？
然后历年的西部公家社的等等等等个名义的联合部公家社个名义是，但那个美利坚多拉看盘子，单单吃没那些的呀。啊，我都那那叫干啦对嘛，都拿来着，都拿来着，都也公家社个看盘子，包括都打，没西部做美利坚多拉东边里边里边里边他妈没事，今天那大个啦对嘛，东边里边里边里边他妈不事。哎哟啊我都过南岸的嘎嘎三线的路背的都为阿宝的背来的齁。那都过个你们那个嘛迷迷拉布西维路没有哎哟够门的托狗呢比如都多拉的够的面带的多拉的够的面带的够门的已经不够呢啊我迷迷拉的多叫杀都是的我也没有的叫狗门的托狗呢。哎呦没有来嘛多啦压爆压烂啊因为他们没来呗。但这个呢所以我们的天高的苦苦苦苦对对这家苦免来压的追来压的。啊那个把来所以。没有来啊江北欧苏的多啦压爆压烂啊因为他们没把多呗的。喏哎呦没把多的这叫白狗们你个嘛杀东西亏了你要么比喽。婆婆都别把那个嘛杀东西为了没有不熟的啊请一看洗路啦。不相信跟为了要让你这边没有啦。他们别没有来那套那杀都干了嘛狗们你的了嘛杀东西亏了你个为了没有。哎呦狗们你的跟我穿过比的。มีมะลาวูสัตว์ดงสีเนี่ยโรงงานကိုလဲပတ်မယ်ဆိုတော့စัตว์ดงสีကလည်းပဲဝယ်လို့မရအောင်ဆိုးဝင်းကမရောင်းမေးဘူးဘာလို့မရောင်းမေးလဲဆိုမင်းတို့ကိုရောင်းပေးဖို့နီနီတတာငါတို့ရဲ့တနေ့အသုံးစိတ်ကိုမလောက်ဘူးတနေ့ကိုလင်းစီဂါလံပေါင်းဘလောက်ကုန်နေတနေ့ကိုစัตว์ดงสีပေါင်းဘလောက်ကုန်နေဆိုပြီးသူတို့မှာအပြင်ကိုထုတ်ရောင်းဖို့တော့မှအပြင်ကိုသူတို့ခွဲရမ်းကြပေးဖို့တော့မလောက်ငှတော့ဟာပတ်စံရှိရင်အခုစင်ကာပူတို့အိန္ဒိယတို့တရုတ်တို့ကသူတို့အများကြီးဝယ်လို့ရတာပဲဆိုပတ်စံမရှိလို့မဝယ်နိုင်တာပေါ့အဖြေကရှင်းနေပြီသားလေမင်းအောင်လိုင်းလို့ခေတ်သစ်အပရိမြင့်ဒေါ်လာစားတထောင်စားကဘယ်ကပတ်စံရမှာတော့ဆန်းချင်းအလောက်ခံရတဲ့အတွက်ကြောင့်ဝင်ငွေတွေပျောက်ကုန်တယ်เนาะ export import ยาวแหวผอกกะได้คอมมูนิตี้โกดอลลาร์ดิตั้งปิ๊ดတော့คอมมูนิตี้ชုံပြီးတော့ပြေးကုန်ကြပြီမိမလာစီမရတဲ့အတွက်ကြောင့်คอมมูนิตี้ကိုထွက်ပြေးကုန်ပြီအဲ့တော့ဒေါ်လာရပေါက်ရငန်းကပြည်တွင်းမှာရောပြည်ပတ်မှာရောဘာမှမရှိတော့မရှိတော့တဲ့အတွက်ကြောင့်แกสิงคโปร์ကစီရောင်းပေးမယ်ဆိုတာတောင်မှตุ้มอ่ะดอลลาร์จะเป็นสิ่งจะเป็นผู้ไปยอมไปลุยามเลยเตียผู้สิ่งเตียผู้ไปยอมไปลุยามเลยสิงคโปร์ลูนายงานก็ที่เปี่ยวสอนันนี่แหละไม่เอาอะไรกูบดุก็สีจุยยอมไปมาเลยอินเดียลูนายงานก็ที่ลูเปี่ยวสอนันนี่แหละไม่เอาอะไรกูบดุก็สีจุยยอมไปมาเลยย่อนกาย่อบรมยาไม่เอาอะไรลูเปี่ยวสอนันนี่แหละကောင်မျိုးကိုတရုတ်လိုနိုင်ငံကဘယ်သူကအကျွေးရောင်းဝေးမှာလဲရော့ပရမယာရော့နဂါပဲလေဒါကြောင့်အိန္ဒိယကပဲစီဝဲဝဲတရုတ်ကပဲစီဝဲဝဲစင်ကာပူကပဲစီဝဲဝဲဒူဘန်လူကြိုက်တဲ့နေရာကစီဝဲဝဲပတ်စံရှိမှဝယ်လို့ရတာတကြက်ရှိတကြက်ဘူးဝယ်လို့ရမယ်တရာရှိတရာဘူးဝယ်လို့ရမယ်အဲ့တော့သူကဒေါ်လာမရှိတော့ရှိတာလေးနဲ့စီလေးတရာဘူးနှစ်ရာဘူးဝယ်တစ်ချက်ဘူးနှစ်ချက်ဘူးဝယ်ဘဲကုံမဒီကိုမှခွဲတန်းကြမပေးနိုင်တော့သူ့ရဲ့တနေ့တာ73စီအကုန်ကြစိတ်ကဂါလာပေါအများကြီးတနေ့သူ့ရဲ့လေရင်နေရဲ့ပြန်တန်းမှုစီကုန်ကြစိတ်ကဂါလာပေါအမနေဘူးအဲ့တော့ဖဖို့ပြောပြကြနေတာက노ဖလာဟိစုံလဲတတ်မှတ်เสียမလို့노ဖလာဟိစုံလဲတတ်မှတ်เสียမလို့ဘူးမင်းအောင်လာရဲ့ဒီလေးနေကိုပြစ်ချစရာ
ငါပြစ်ဒီပဇင်းပြစ်ဒီဘာပြစ်ဒီလည်းမလို့အခုသူ့အလိုလိုကိုဒေါ်လာပြတ်တောက်ပြီးတော့ကိုဒီကောက်မှာအင်အားချိနေနေပြီအင်အားချိနေနေပြီသူနောက်တဲ့ဗလနလရေရှည်ပြည်သူလူထုကိုသူတက်ဖြတ်နိုင်မှာလဲအကြံဖြတ်နိုင်မှာလဲပြီးတော့မင်းအွန်လိုင်းတို့ဒီစစ်တပ်ကဥပိုင်ကုမ္ပဏီတွေ MOG တွေဘလောက်ပဲချမ်းသာချမ်းသာဖုံးတို့တက်လုံမကောင်းဘူးမင်းအွန်လိုင်းတို့ကဖုံးဖုံးပြောတဲ့တက်လုံမကောင်းဘူးဆိုတဲ့ဇကားကဘယ်ကလာတဲ့ဇကားလဲဆိုလက်ဝိတ်ကလာတဲ့ဇကားဖုံးတို့လက်ဝိတ်ပွဲတပွဲမှာတော့ဘလောက်ပဲကျွမ်းကျင်ကျွမ်းကျင်တက်လုံကောင်းဖို့လိုသေးတယ်ဖုံးတို့ပြည်သူတွေအကုန်လုံးသိတဲ့ UFC fighter McGregor ဆိုတာအယမ်းတော်တယ်အယမ်းနာမည်ကြီးတယ်ရှုံးပွဲတစ်ပွဲမှမရှိ UFC fighter McGregor ဆိုတာအွန်လိုင်းအန်ဆိုင်တို့က middle weight တက်မှရှိတယ်ဟိုကတကယ် weight အမြင့်စားမှထိုးနေတာ McGregor ဆိုတာလေဒါပေမဲ့သူကတက်လုံမကောင်းဘူးသူ့ရဲ့ရန်သူတိုင်းရန်သူတိုင်းကိုပထမအချီမှာပဲအလဲထိုးနိုင်တယ်အလွန်ဆုံးသူဒုတိယအချီပေါ့ဘုန်းတို့ငါးကြီးစိန်ခေါ်ပွဲဆိုတာရှိတယ်လေလက်ဝိတ်ပွဲတိဆိုတာဒါပေမဲ့သူကရန်သူတယောက်ကိုကျိုးဝိုင်းထဲမှာထိုးရင်ငါးကြီးမရောက်ဘူးပထမဦးဆုံးအချီမှာတွင်ပဲအဲ့ဒီရန်သူတွေကသူ့ကိုရှုံရှုံသွားတယ်အလုံးစုံဒုတိယအချိန်မှာပဲရှုံးသွားတယ်အဲ့တော့သူကဘယ်ရန်သူကိုမှသူ့ပြိုင်ဘက်မှာအကြကြီးမထိုးဘူးအကြကြီးမထိုးဘူးတော့သူကတက်လုံမကောင်းဘူးအမောမခံနိုင်ဘူးအဲ့ဒါကိုတက်လုံကောင်းတယ်လို့ခေါ်တယ်အဲ့ဒါရောဒါကြောင့်သူကပြိုင်လာသမျှပြိုင်ပွဲတွေမှာ5မိနစ်10မိနစ်အဲ့လောက်ပဲထိုးနိုင်တယ်အဲ့လားထက်ကြောသွားရင်သူကအမောမခံနိုင်ဘူးအဲ့တော့တကယ်ကမ္ဘာအမေရိကန်က heavy lightweight တွေကိုစိန်ခေါ်ပြီးထိုးတော့သူရှုံးတော့လीနှစ်ချီလောက်လဲထိုးပြီးရောဟောရဟောရဟောရနဲ့မောနေတော့တာမရတော့ဘူးမရတော့ဘူးသူမှအမောမခံနိုင်တာတခါမှအဲ့လိုသူ့ဘဝမှာအကြာကြီးမှမထိုးဘူးလားအဲ့တော့အမေရိကန်က lightweight သမားကိုသူကစိန်ခေါ်ပြီးထိုးတဲ့ခါမှာ3ချီထိုးတော့သူမနိုင်တော့ဘူးဟောကဘာမမလောက်ပဲနဲ့သူ့ကိုသူမောနေတော့လားဟာ၄ကြီးထိုးတယ်မနိုင်